ကျွန်တော်ဒီနေ့ရှင်းပြမယ်အကြောင်းအရာက DC to DC converter ပေါ့နော် အဲ့ဒီ converter လေးတွေအကြောင်းပါ DC to DC converter DC ကနေ DC ကိုဘာကြောင့်ပြောင်းရမှာလဲဆိုတော့ idea တစ်ခုစဉ်းစားကြလို့ပါတယ် ဒါကြတော့ DC to DC ပြောင်းနေဆိုတော့ကျွန်တော်တို့ DC board level တစ်ခုကနေနောက်ထပ် level တစ်ခုကိုပြောင်းတာပါ အဲ့ဒီခါတလေးမှဒီကောင်ပိုအားမငြိမ်တဲ့အနေထားတစ်ခုကိုပိုအားငြိမ်လို့ခြင်းတဲ့အချိန်မှာသုံးပါတယ် DC to DC converter တွေကိုကျွန်တော်တို့ ECU တွေထဲမှာထည့်ပြီးတော့သင်ဖို့လိုအပ်ပါတယ် ဘာလို့လိုအပ်လဲဆိုတော့ ECU မှာ 12V ကို 5V ပြောင်းတယ် DC to DC converter ပါပါတယ် အဲ့နောက်ပိုင်း 5V ကိုကျွန်တော်တို့ 3.3 ပြောင်းမလား 1.8 ပြောင်းမလား ကျွန်တော်တို့လိုချင်တဲ့ပုံစံပြောင်းဖို့အတွက် DC to DC converter ကိုသုံးပြရပါတယ် နောက်တစ်ခါ DC to DC converter တချို့ဟာလေးတွေမှာသူကဘိုးလျှော်တာရှိပါတယ် ဒါကြောင့် linear type တွေကတော့ဘိုးလျှော်သွားတာပဲရမယ် ဒါပေမဲ့ switching type တွေသုံးတဲ့အချိန်ကျတော့ဒီကောင်းလေးတွေကဘိုးတွေတိုးလို့ရပါတယ် ဒီ switching type တွေနဲ့ပို့တိုးတဲ့အကြောင်းအရာကိုကျွန်တော်အရင် video file တစ်ခုမှာပြခဲ့တယ်အဒီကောင်းလေးကိုဘာလို့ပြန်ရှင်းပြသလဲ အဲ့တော့ကျွန်တော်တို့ step up step down ဆိုတဲ့ဒီ switching type တွေပေါ့နော်အဲ့လိုသွားတဲ့ကောင်းလေးနဲ့ဒီပုံစံလေးတွေနဲ့နည်းနည်းလေးရောနေနိုင်တယ် အဲ DC to DC converter ဒီအခြေခံလေးကိုအရင်နားလည်ပြီးတော့မှကျွန်တော်တို့အဲ့ဒီကောင်းနဲ့ step up step down တွေကိုတွေ့ကြည့်ရပါမယ် နောက်တစ်ခါကျွန်တော်တို့ဒီပက်လန်းတွေမှာပက်လန်းတွေပုံမှုတည်ပြီးတော့ဗောလေ ECU ထဲမှာဒီ DC to DC converter တွေကတော်တော်ကြီးကိုအသုံးများတယ်ဒါကြောင့်ကျွန်တော် trace လိုက်တဲ့အချိန်မှာပပိုင်နေနေလိုက်နိုင်ဖို့လိုအပ်ပါတယ်အဲ့ဒီ converter လေးအကြောင်းကိုယူဆိုင်ပြီးကြည့်ကြရအောင်ပါအခုကျွန်တော်တို့ DC to DC converter တွေမှာသူကဒီ linear type ဆိုတဲ့ကောင်နဲ့ switching type ဆိုတာရှိတယ်လို့တော့ကြားဘူးသွားလိမ့်မယ်အဲ့ linear type ဒီအခုရှင်းပြမယ်ဟာတော့ linear type ဗောလေအဲ့လို linear type မှာတော့မှ ပြောလို့ရလဲဆိုရင် linear type မှာတော့မှသူကပုံစံအားဖြင့် 5 မျိုးလောက်တော့လာနေတာပေါ့နော်အဲ့လိုရှိတယ်သူက series type ဆိုတာရှိတယ်ကျွန်တော်တို့ shunt type ဆိုတာရှိတယ်ဒီနှစ်ခုတော့တေချာဖို့ဒီကိုသိရမယ်ဟုတ်ကဲ့အရင်ဆုံး series type DC to DC converter အကြောင်းကိုကျွန်တော်စပြောမှာပါအဲ့တော့ကြည့်ကြည့်ပါဒီမှာကျွန်တော်တို့ Q1 ဆိုတဲ့ transistor တစ်လုံးရှိတယ် ဒီ Q1 ဆိုတဲ့ transistor ကိုကျွန်တော်က control element လို့သုံးပါတယ် Q1 ဆိုတဲ့ transistor ကို control element ဆိုပြီးကျွန်တော်တို့ကသုံးပါတယ်အဲ့ဒီ Q1 ဆိုတဲ့ transistor အမျိုးအစားက NPN မှာဘယ်လိုလုပ်သိတယ်လဲဆိုရင်ဟောဒီမြှားထိပ်က negative ဒါဆိုဒီဘေးက positive ဒီဘေးက negative ဒါကြောင့် NPN မှာ NPN တစ်လုံးမှာကျွန်တော်တို့သိထားဖို့ဟာ NPN ဒီဘိုးအများစုကဘယ်ကဝင်ရမလဲဆိုရင် collector ဘက်ကနေဝင်ရမယ်ဒါကြောင့်အဝင်က collector ကနေဝင်ပြီးတော့အထွက်က emitter ကနေထွက်ပါတယ်အဲ့တော့ဒီ NPN transistor ဒီအစားလေးက base ပါ base ကိုခဏမေးတာပါ base ကထိမ့်ချုပ်တဲ့လမ်းကြောင်းမလို့ဒါကြောင့် collector ဆိုတဲ့အဝင် collector ကိုအဝင်နဲ့ချိန်ထားတယ် emitter ကိုအထွက်နဲ့ချိန်ထားတယ်ဒါလို့ဒါဒီ 12V အဝင် 5V အထွက်သာဖြစ်ခဲ့မယ်ဆိုရင်အဝင်ဘက်မှာတွဲထည့်လိုက်မယ် collector ကနေဝင်လာမယ် emitter ဘက်မှာ5V ပြန်ထွက်လာမယ်အဲ့လို design လုပ်ရမှာပါအဲ့တော့ဒီ control element လို့ခေါ်တဲ့ transistor လေးကငုံနှံ့ငုံလုံးဟာတစ်ငုတ်ကအဝင်နဲ့ထိနေပြီတစ်ငုတ်ကအထွက်နဲ့ထိနေပါတယ်အဲ့တော့ control element လေးဒီအဝင်နဲ့အထွက်နဲ့ကြားမှာ series ပုံစံချိန်ထားတယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်ဒီကောင်လေးကို linear series လို့ခေါ်ပါတယ် series regulator ပါသူကအဝင်ကလည်း 12V DC အထွက်ကလည်း 5V DC ဒီလိုမျိုးပုံစံပြောင်းမှဖြစ်တဲ့အတွက် DC to DC converter လို့ခေါ်တယ်ဘိုးတွေ level အားဖြင့်မတူဘူးအဝင်ဘိုးတွေကြိုက်တော်တော်များများချိန်နေပေမဲ့ output ဘိုးကတော့ကျွန်တော်တို့လိုချင်တဲ့ constant ဘိုးတစ်ခုရအောင်တွက်ထုတ်လို့ရတယ်ဒီတိုင်းကိုထားထားလို့ရပါတယ် ECU ထဲမှာတော့ဒါရိုက်အသုံးချထားတဲ့ပက်လန်းကိုပြောမယ်ဆိုရင် 5V အနေနဲ့ထုတ်ထားပါတယ်ဒီနေရာဟုတ်ပြီကျွန်တော်တို့ဒီ control element လေးကိုထိန်ချုပ်တာကဘယ်သူကထိန်မလဲဆိုရင် error detectorဆိုတဲ့ဒီ operation နဲ့ amplifier ကထိန်ပါတယ် operation နဲ့ amplifier မှာအပေါင်းငုံရအနှုံငုံရဆိုပြီးရှိတယ် input နှစ်ခုရှိပါတယ် အပေါင်း input အနှုံ input ပါဒီအပေါင်း input ကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုရင် non inverting input လို့ခေါ်ပါတယ် အနှုံဘက်ခြမ်းကိုကျွန်တော်တို့က inverting input လို့ခေါ်ပါတယ် ကျွန်တော်တို့အခု DC series type regulator တွေပေါ့နော် series type DC to DC regulator တွေမှာကျွန်တော်တို့ကအပေါင်းဆိုတဲ့ဒီကောင်လေးနော် non inverting input အဲ့ဒီကောင်ကိုကျွန်တော် reference အနေနဲ့သုံးပါတယ် reference board ਆ VREF ဆိုတာ reference board ကိုပြောတာ reference board ကိုလိုချင်ရင်ဒီအပေါင်းစာလေးနဲ့ကျွန်တော်တို့ hori အောက်က ground ကိုတိုင်းပေးရပါတယ် board အဖြစ်ဒါကြောင့် reference board တွေဒီအပေါင်း board ဆိုတာ ဒီ VREF ဆိုတဲ့အစနဲ့ ground ကပြောရင် hori zener diode D1 ဆိုတဲ့ zener diode မှာရှိတဲ့ဘိုးပါပဲအဲ့တော့ဒီ D1 ဆိုတဲ့ zener diode ကလေးကကျွန်တော်တို့ 3.3 ဘို zener သုံးမလား 5.1 ဘို သုံးမလားကျွန်တော်တို့ 6. ကျော်တဲ့ zener တွေပဲ သုံးမလား 6.8 zener သုံးမလားပေါ့လေဒီလိုဟာလေးတွေကကျွန်တော်တို့ကိုယ့်ဘာသာကို design လုပ်ယူလို့ရတယ်ဒါပေမဲ့အပြင်မှာသူများ design လုပ်ပြီးသားဒီ 3.1 နဲ့လုပ်ပြီးကိုယ်လည်း 3.1 ထည့်ပေးလိုက်ရင်အဆင်ပြေပါတယ်
reference port အားကိုမပြောင်းသင့်ဘူးဒီ reference port အားကထားပါတော့ကျွန်တော်တို့ 5.1 ကိုတုံးမယ်လက်ရှိ ဒီလိုတုံးမယ်ဆိုရင်ဒီမှာပေးထားတဲ့ VIN ကိုကြည့်ရပါတယ် ဒီ VIN ဒီကားမှာဆိုရင်ကျွန်တော်တို့ 12 တို့ 13 14 ဒီလိုလာမှာဖြစ်ပါတယ် အဲ့တော့ 12 13 14 ကိုဓာတ်ရိုက်ချိန်လို့မရဘူး ဒီစီနာကို ဒါကြောင့်ကျွန်တော်တို့ resistor ခံပြီး boost short ပြီးတော့မှဒီဘက်ကိုချိန်ပေးပါတယ် ဒီ R1 တန်ဖိုးကိုကျွန်တော်တို့စာကြည့်ဒီဇိုင်းသမားတွေ့ယူတယ် အပြင်လောက်ကမှကျွန်တော်မီတာနဲ့ပတ်လန်းလိုက်တဲ့လူတယောက်ဒီအဝင်ဘိုးဟာ resistor တစ်လုံးနဲ့ဝင်တယ် resistor ရဲ့နောက်တစ်စားဒီဇီနာတိုင်ရဲ့အစင်းပါတဲ့ဘက်နဲ့ထိမယ်အဲ့တော့ဒီ resistor နဲ့ဇီနာနဲ့ထိနေတဲ့ point ဆိုတာဒီ operation နဲ့ amplifier op amp ရဲ့ဒီအပေါင်းပင်ဘက်ကိုဝင်ကိုဝင်ရမယ် အဲ့တော့ကျွန်တော်တို့က input ကနေ resistor တစ်လုံးတွေ့မယ် resistor ရဲ့နောက်တစ်စားဒီ IC တဲကိုဝင်မယ် ဒီလိုပြောချင်တာ အဲ့လိုလိုပဲ resistor ရဲ့နောက်တစ်စားဒီ IC တဲပြင်ကိုဇီနာရဲ့အစင်းရှိတဲ့ဘက်လဲတွားမယ် ဇီနာရဲ့ anode ဘက်ခြမ်းဒီ ground ကြာနေမယ် ဒါဆိုဒါ reference ထည့်ထားတာကိုမြင်မယ် တကယ်လို့ကျွန်တော်တို့ output ဘက်ခြမ်းကအကောင်ကိုပြန်ပြီးတော့ယူမယ်ဆိုရင် ဒါကိုဘာလုပ်တယ်လို့ခေါ်မလဲ output အားလုံးကိုဓာတ်ရိုက်ထည့်တာမျိုးမဟုတ်ဘဲနဲ့ output ကို resistor နှလုံးနဲ့ခွဲလိုက်တယ် ဒီ resistor ရဲ့အချိုးပုံ modulation ဒီလေယာဘူအားပြောင်းနေ အဲ့ဒီကောင်ကိုကျွန်တော်တို့ကယူပြီးတော့ဒီဘက်ထည့်ကိုထည့်ပါတယ် attract ဘူအားအားလုံးကိုယူတာမဟုတ်ပါဘူး တချို့တစ်ဝက်ကို resistor နဲ့ခွဲပြီးယူလိုက်တာပါ အဲ့လိုယူတာကိုကျွန်တော်တို့ဒီ sample ကောက်တယ်လို့ခေါ်ပါတယ် ဒါကြောင့် output ဘိုးတွေကို sample ကောက်ပြီးတော့ကျွန်တော်တို့ဒီအနှုတ်ချမ်းလေးကိုထည့်ပါတယ် အနှုတ်ချမ်းဆိုတာ inverting input အဲ့တော့ကျွန်တော်တို့က reference ဘိုးတွေကို non inverting ဆိုတဲ့အပေါင်းတွေကိုထည့်တယ် ဒီ output ဘက်ကို sample ကောက်လို့ရတဲ့တန်ဖိုးကိုကြတော့ ဒီမှာ အနှုတ်လို့ခေါ်တဲ့ inverting input ကိုထည့်ပါတယ် ဒီနှစ်ခုရဲ့ခြားနားချက်ကို तू ကကြည့်ပြီးတော့ဒီ error ဒီ data ဆိုတော့ open layer ထုတ်ပေးပါတယ် line တစ်ခု ဒီ open ကနေထွက်တဲ့အခြေအနေပေါ် modulation ဒီ transistor ဒီ output ဘိုးတွေကိုတင်ချိန်အောင်ထိန်းပေးပါတယ် output ဘိုးတွေကိုတင်ချိန်အောင် အဓိကထိန်းချုပ်ပေးတဲ့ control element ထိန်းချုပ်ပေးတဲ့ပစ္စည်းဖြစ်တဲ့အတွက် ဒီ Q1 ကို control element လို့ခေါ်ပါတယ် ကျွန်တော်တို့ circuit တွေမှာ transistor တွေ FET တွေကို Q နဲ့ရေးလေးရှိပါတယ် ECU ပေါ်မှာ တခါကြရင် Q လို့ရေးတာတွေ့မယ် တခါကြရင် TR လို့ရေးတာရှိကောင်းရှိမှာပါ ဒါတွေဒီ transistor တို့မဟုတ် FET တွေကိုကိုစားပြုပါတယ် ဟုတ်ပြီ transistor နဲ့ FET နဲ့ ကျွန်တော်တို့ကအတူတူလို့တခါကြရင်မထင်ရတဲ့လူတွေရှိပါတယ် transistor ဒီ FET နဲ့အရင်ကြီးမတူပေမဲ့ FET ရဲ့အထိပ္ပယ်ရှိကောင်းဒီ free effect transistor ပါ အဲကြောင့် FET ဆိုတာလဲ transistor မျိုးကွဲတစ်ခုမှသိနေရမယ် transistor ဒီလိုရိုးရိုးမျိုးလေးဒီဒီဇိုင်းလေးတွေနဲ့ဆွဲတဲ့ဒီ line လေးတွေကို အဲ့လိုဒီဇိုင်းလေးနဲ့ဆွဲတဲ့ PNP transistor တို့မဟုတ် NPN transistor ရှိတယ် ဒီပုံမှာဆိုရင် NPN ကိုတုံးတယ် ECU ထဲမှာတုံးထားတာက PNP ကိုတုံးတာပါ ဒါပဲဖြစ်ဒီ transistor ရဲ့မြားလေးတွေဒီဇိုင်းလေးဖြစ်နေတယ် ဒီ transistor မှာ PNP transistor နဲ့ NPN transistor ဆိုပြီးတော့ရှိပါတယ် တင်နေမှာတခါတင်လိုက်ပါတယ် ဒါပေမဲ့မိမှာဆိုလို့ပြန်ပြောမယ်ဆိုရင် A နဲ့ B နဲ့စတဲ့ transistor မျိုးစားဒီ PNP ပါ C နဲ့ D နဲ့စတဲ့ transistor တွေဒီ ကျွန်တော်တို့ NPN မျိုးစားပါ ဟုတ်ပြီ တကယ်လို့ A နဲ့ B နဲ့စတဲ့ transistor ချင်းတူခဲ့ရင် ဘယ်သူက frequency ပိုမြင့်တယ်လဲ ဘယ်သူက အမြန်အလုပ်လုပ်နိုင်တယ်လဲ လို့စဉ်းစားကြည့်ဖို့ လိုပါတယ် A ဆိုတဲ့ transistor က B ထက်ပိုပြီးတော့မြန်ပါတယ် PNP ချင်းအတူတူမှာ A နဲ့ B နဲ့ဒီ A ကပိုပြီး switching frequency မြန်တဲ့အတွက် microwave application တွေမှာသုံးလေးရှိပါတယ် microwave က high frequency ပါ နောက်တစ်ခါ B နော် B ဆိုတဲ့ transistor ကလည်း PNP ပဲ ဒါပေမဲ့ B နဲ့စတဲ့ number တွေနဲ့ PNP transistor ဒီ frequency နည်းနည်းလေးနှိမ့်ပါတယ် ဒါကြောင့်ဒီကောက်ကို audio frequency လောက်အထိပဲသုံးလို့ရပါတယ် frequency နည်းနည်းနှိမ့်ပါတယ် အစားထိုးမယ်ဆိုရင် A ဆိုတဲ့ကောင်ဒီ frequency မြင့်နဲ့ B ဒီ frequency နှိမ့်တာဖြစ်တဲ့အတွက် အနှိမ့်မှာပဲအလုပ်လုပ်နိုင်တဲ့ B ဟာ A နေရာမှာအစားထိုးလို့မရပါဘူး အဲ့တကယ်လို့ B ဆိုတဲ့ number နဲ့ transistor တစ်လုံးပြက်လို့ A နဲ့အစားထိုးမယ် ampere ချင်းတူတယ်ဆိုရင် သုံးလို့ရနိုင်ပါတယ် ပြောချင်တဲ့တွေပဲ switching frequency မြင့်တဲ့နေရာမှာနှိမ့်တာကိုအစားထိုးလို့မရဘူး နှိမ့်တဲ့ကောင်ပြက်ရင်တော့ မြင့်တာအစားထိုးလို့ရတယ် ပစ္စည်းအနေနဲ့ပြောမယ်ဆိုရင် transistor PNP မှာ A နဲ့ B နဲ့ဆိုရင် A ပြက်ရင် B နဲ့အစားထိုးဖို့ဖြစ်နိုင်ခြေရှိတယ် ဒါပေမဲ့ B ပြက်ရင်တော့ A နဲ့အစားထိုးဖို့ तू က A ပြက်ရင် B နဲ့အစားထိုးလို့လုံးဝမရဘူး ဘာလို့ဆို B ကနှိမ့်နေလို့ သို့သော် B ပြက်ရင်တော့ A ကအစားထိုးလို့ရတယ် A ကပိုမြင့်လို့ frequency အားဖြင့် CD မှာလည်းအဲ့ဒီလိုပါပဲ C ရ frequency ပိုမြင့်နေ D ရ frequency နှိမ့်ပါတယ် ဒါကြောင့် NPN transistor တွေမှာ C ပြက်ရင် D နဲ့အစားထိုးလို့မရပါပေမဲ့ D ပြက်ရင်တော့ C နဲ့အစားထိုးရင် NPN တူရင် အဆင်ပြေပါတယ် ဒါပေမဲ့ NPN တခုလည်းကြည့်ရတာမျိုးတော့မဟုတ်ဘူး ကျွန်တော်တို့ တခြားကြည့်စရာအချက်လက်တွေ အများကြီးရှိပါသေးတယ် ဥပမာ transistor ရဲ့ collector to emitter ဘိုးတွေ VCE ဘာညာကို တိကျကြည့်ဖို့လိုအပ်ပါတယ် Okay ကျွန်တော်တို့ဒီ circuit ကလေးကိုပဲပြန်ဆက်ရအောင်ပါ
ဒီ control element ကိုဘယ်လိုထိန်းလဲဆိုရင် input board တွေကို reference တစ်ခုအနေနဲ့ယူပြီးတော့အပောင်းထည့်ထားတယ် output ကို sample ကောက်ပြီးတော့အနှုတ်ကိုထည့်ထားတယ် ဒီ channel jack ကနေဒီ လိုချင်တဲ့ output ရအောင်သူဒီတွေ့ယူပါတယ် အဲ့တော့ဒီ transistor ဒီ output ကို constant ဖြစ်အောင်ထိန်းထားပေးပါတယ် ဒီဟာကို linear type လို့ခေါ်တယ် input board တွေကိုတိုက်ရိုက်ပေးထားတယ် switching ဆိုတဲ့စကလုံးတစ်လုံးမှမပါပါဘူး အဖွင့်ပိတ်ကစားပေးစရာလဲမလိုဘူးကျွန်တော်မနေ့ကမနေ့ကမဟုတ်ဘူးကျွန်တော်လွန်ခဲ့တဲ့3-4လောက်ကတင်ထားတဲ့ဗီဒီယိုဖိုင်ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ step up to step down တို့မှာ switching ပိုင်းပါပါတယ်ဒီနားလေးကို switching ပိုင်းနဲ့ကျွန်တော်တို့မောင်းပေးတာရှိပါတယ်အဲ့ဒါလေးကိုကြည့်ရင်အဆင်ပြေပါပါအခုကျွန်တော်တို့ အဝင်နဲ့လည်းထိနေတဲ့အထွက်နဲ့လည်းထိနေတယ်တစားအဝင်နဲ့ထိမယ်တစားအထွက်နဲ့ထိမယ်အဝင်နဲ့ထွက်ကြမှာစီးရီးပုံစံချိတ်ဆက်ထားတယ်သူ့ကိုအဝင်ကဖြတ်ပြီးဒီလိုထွက်တဲ့ပုံစံဖြစ်တဲ့အတွက်ဒီကောင်ကိုစီးရီးရဂူလေတာလို့ခေါ်ပါတယ်ကျွန်တော်တို့ ဒီပုံစံကိုကြည့်ပါကျွန်တော်တို့စတက်ဒေါင်းနေစတက်အပ်တွေနဲ့မတူပါဘူးစတက်ဒေါင်းနေစတက်အပ်တွေမှာ switching element နဲ့ကျွန်တော်တို့ကွိုင်လေးတွေပါပါတယ်ဒီနှစ်ခုကိုရောသွားပါမယ်သိချာနားလဲအောင်ကြည့်ပေးပါအခုဒီကပြမှာကတော့ shunt type DC to DC regulator ပါသူလဲ linear မျိုးစားပါဒါကြောင့်ကျွန်တော်တို့ခုနကပြောသလိုပဲ linear မျိုးစား series type DC to DC regulator ပြီးတော့ shunt type DC to DC ဟောဒီ shunt ဆိုတဲ့စကားလုံးဒီပယ်ရယ်လို့အဓိပ္ပာယ်ရတယ်ပယ်ရယ်လဲဆိုတာအပြိုင်ဆက်ထားတဲ့အစအဆုံးမှတ်တွေတူတယ်ဒီ transistor ကိုကြည့်ပါသူ့ရဲ့ linear shunt type dc to dc regulator အကြောင်းပြန်ပြောမှာပါ shunt ဆိုတာ parallel ပါဟောဒီ control element လို့ကျွန်တော်တို့ခေါ်တဲ့ transistor လေးရဲ့ခုနကအစလေးတွေသတိထားကြည့်မယ်ထင်ပါတယ် collector ဒီ supply နဲ့တိုက်ရိုက်ချိန်တယ် emitter ဒီ output နဲ့တိုက်ရိုက်ချိန်တယ်အခုကြည့်ပါ emitter ကို ground ချထားပါတယ် အဲ့တော့ဒီ collector ဒီ q1 လေးရဲ့ collector အပေါ် line နဲ့ထိထားတယ် အောက်က ground မှာဟောမှာ rl ရဲ့ဒီပုံမှာ load resistor ရဲ့အပေါ်ကလည်းဒီ q1 ရဲ့ collector နဲ့ထိထားတယ် အောက်က ground မှာ ဟာဒီလိုမျိုးအပေါ်အပေါ်ချင်းထိမယ်ဒီအောက်အောက်ချင်းသူကဒီလိုမျိုးစမှတ်ဆုံးမှတ်လို့ကျွန်တော်တို့ခေါ်ပါတယ်အဲ့လိုတူရင် parallel ပါနောက်တစ်မျိုးဒီဘက်မှာကားရန့်စီးလာတယ်ရေးစီးလာတယ်လို့မြင်ပါဒီလဲကဒီပစ္စည်းကိုမိထားပါကျွန်တော်တို့ဒီမှာရေးစီးလာတယ်လို့မြင်ပါ line နှစ် line ခွဲသွားပါတယ် ဒီ q1 ကိုလွတ်ဖြတ်ပြီးသွားလိုက်ပြီး ground ကျတယ်လို့လုတ်ကိုလည်းဒီလိုဖြတ်ပြီးတော့ ground ကျပါတယ်ဒါမျိုးကိုကျွန်တော်တို့က parallel လို့သုံးပါတယ်အပြိုင်ပါအဲ့ဒီအပြိုင်ကိုရှန့်လို့သုံးပါတယ် control element ကိုသုံးခဲ့တဲ့ q1 ဟောဒီ output board ကို constant ဖြစ်အောင်သုံးမဲ့ q1 လေးဒီကျွန်တော်တို့ load resistor rl နဲ့ဒီမှာဒီလိုမျိုး rl ကဒီပေါ်စဒီမှာ ground ဒီမှာဒီပေါ်စဒီမှာ ground အဲ့လိုအပြိုင်ဖြစ်လို့ parallel ဖြစ်လို့ shunt type dc to dc regulator လို့ခေါ်တယ် parallel dc to dc converter လို့သုံးပြန်လဲဖြစ်အောင်ဖြစ်မှာပါ shunt လို့သုံးလို့ရှိပါတယ်နောက်တစ်ခု op amp ကိုသတိထားကြည့်ပါ reference board ကိုထည့်တဲ့ပုံစံခုနကတော့ဆရာတို့သုံးထားတဲ့ပုံလေးကပုံမှားဆွဲထားလို့ပါ ဒီပုံလေးကိုဆရာတို့ပြန်ပြင်ပေးထားပါတယ်ခုစိုက်ကြည့်ကြည့်ပါဒီမှာဘယ်နေရာလဲဆိုတော့ဒီကောင်လေးနေရာပါဒီနားလေးမှာခုနကပုံဆိုရင်အမှားလေးကိုတွေ့နေမယ်ဆရာတို့ဒီပုံကမှအမှန်ပါဒီမှာ reference board ကိုပေးတဲ့ open ဟာ open ရဲ့ဘယ်ကုတ်ကိုပေးသတိအနှုတ်ပေါ့နော်ဆရာတို့အရင်တော့မှပြောခဲ့တဲ့ပုံစံဆိုလို့ရှိရင်ဒီကောင်ကြီး inverting input inverting input open ရဲ့ဒါ operation နဲ့ amplifier အတူကောက်ပြောရင် open open ရဲ့အနှုတ်ကို inverting input လို့ခေါ်တယ်ဒါကြောင့်ဒီအနှုတ်နဲ့ပြထားတဲ့ inverting input ကို reference ပေးထားပါတယ် ဒီမှာတော့အတူတူပဲ resistor zener အဲ့ဒီနှစ်ခုစုံမှတ်ကနေ IC တွေကိုပေးထားတယ်အဲ့ဒီတစ်လိုင်းကဒီကျွန်တော်တို့ဒီ shunt regulator မှာပေါ့နော် open ရဲ့ inverting input ထဲကိုဝင်ပါတယ်နောက်တစ်ခါဒီ output ထွက်လာတဲ့ဒီ output port နဲ့ ground ကြားဒီမှာလည်း output နဲ့ ground ကြားဒါ output port ပါပဲအဲ့တော့ R3 R4 နဲ့လုတ်ပြီးတော့အလဲကနေယူလဲဆိုတာ sample ကောက်တယ်လို့ခေါ်တယ် output port ရဲ့ဘုတ်အားလုံးမဟုတ်ဘူးအဲ့ဒါကို resistor နဲ့ခွဲပြီးလိုသလောက်ကိုဒီထဲကိုထည့်ထားပါ အဲ့လိုထည့်လိုက်တဲ့အချိန်မှာကျတော့ sample ကောက်တာကိုကျတော့ကျွန်တော်တို့က NAND inverting input ထည့်တယ် reference ကို inverting နဲ့ထည့်ပါတယ်ရှေ့က video file နဲ့ကြည့်ပါ ရှေ့က reference ကိုအပေါင်းနဲ့ထည့်တာပါ reference ကို NAND inverting နဲ့ထည့်တယ်
sample ကို invert နဲ့ထည့်တယ် shape ပုံမှာနော် series regulator ဆိုရင် reference ကိုအပေါင်းအားထည့်တယ် shunt regulator ဆိုရင် v reference ကိုအနှုတ်ကထည့်တယ်ဒီလိုမှတ်ထားလိုက်ရပါတယ်ပြီးတာနဲ့သူတို့ရဲ့အထွက်ကတော့ဒီ data error data ရဲ့အထွက်ကဒီ transistor ကိုထိန်းတယ် base ကနေထိန်းတယ်အဲ့တော့ဒီ transistor ရဲ့ base ကနေတိုင်းရင်ဒီ op amp IC လို့မြင်ပါဒါဆိုဒီကောင်က IC တဲ့ကိုဝင်မယ်ဒီနဲ့ဒီ op amp ရဲ့အထွက်နဲ့ဒီ transistor နဲ့မှာဓာတ်ရိုက်ချိန်လို့မရရင်ကျန်မှာ resistor လေးခံတတ်ပါတယ်ဒါကြောင့်တစ်ခါကျရင် base မှာ resistor တစ်လုံးခံပြီးမှ IC pin နဲ့ကိုရောက်ပါတယ်ဒီ IC ကိုကျွန်တော်တို့ဒီ op amp ကို IC လို့မြင်ထားပေးပါအဲ့ဒါဆိုရပါပြီကျွန်တော်အရင်တော့ရှင်းပြသလိုမျိုးပါပဲနော်အခုလောလောဆယ်ပြန်ရှင်းပြမယ်ဆိုရင် shunt ဒီ transistor သည်လုံးနဲ့ pair တယ်ဖြစ်လို့ shunt တိုက်ဒီ transistor ကိုမောင်းမဲ့ဒီနေရာ base ကိုမောင်းမဲ့ကောင်းသည် error detectorerror detector ကိုမောင်းမဲ့ op amp ရဲ့အနှုတ်ကို reference ပို့ပေးတယ်ရှန်တိုင်းမှာ v reference ကြီးအနှုတ်ကနေပေးတယ် sample ကောက်တယ်ဆိုတဲ့ဘိုးတွေဒီအပေါင်းကနေပေးတယ် error နဲ့ဒီကောင်မောင်းတယ်ဒီ output ဘိုးတွေလို့သလိုသူချိန်ပြီးတော့မောင်းပေးပါတယ်ဒီနေထားကိုနားလည်ရပြီ DRL ဆိုတာအပြင်မှာပါမှာမဟုတ်ပါဘူးကျွန်တော်တို့ဒီဘိုးအားထွက်လာတဲ့ဘိုးတွေကိုသုံးမဲ့ circuit အစိတ်ပိုင်းဒီ circuit IC တွေအကုန်လုံး low resistor လို့ကျွန်တော်တို့မြင်ကြည့်လို့ရပါတယ် low တစ်ခုအနေနဲ့မြင်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာဒီ output ကနေတိုင်း resistor တစ်လုံးကိုတွေ့မယ်အဲ့ resistor ရဲ့နောက်တစ်စားကနေတိုင်းပြီးတော့နောက်တစ်လုံးကိုထပ်သွားတာတွေ့မယ်အဲ့တော့ဒုတိယမြောက် resistor ရဲ့နောက်တစ်စားက ground ကျနေမယ်ဒီ resistor နှလုံးစုံမှတ်ကနေ IC တစ်ခုလည်းဝင်မယ်ဒါ balance လိုက်တဲ့အချိန်ဒီလိုသုံးရပါမယ်နောက်တစ်ခါဒီ transistor Q1 transistor ရဲ့ဒီသုံးခုရှိတယ်ထားပါတော့ NPN ဆိုရင် collector အဝင် emitter က ground မှာဒီမှာ PNP သုံးမယ်ဆိုလည်းဖြစ်နိုင်ခြေရှိပါတယ် ECU တွေမှာ PNP သုံးတာပါအဲ့ဒါဆိုရင်ကျွန်တော်တို့ emitter အဝင် collector ground ဒီလိုဖြစ်မှာပါ NPN နဲ့ PNP နဲ့မှာအဝင်အထွက်များလို့သိချာကြည့်ပါ NPN ကိုပြတဲ့အချိန်မှာမှတ်ထားပါ collector ဝင် emitter အထွက်ဒီလိုသဘောမျိုးပါသူဒီ transistor ကိုပဲစဉ်းစားခိုင်းတာပါအဲ့တော့ emitter ground ချတာတဲ့ဒီမှာ collector ပါဟုတ်ပြီကျွန်တော်တို့ဒီအနေထားလေးကိုနားလည်သွားပြီဆိုလို့ရှိရင်ဒီ transistor ရဲ့ဒီ base ကနေ control လုပ်မယ် collector သည်ဒီလုံးနဲ့တစ်ဆက်တည်းချိန်နေမယ်collector ဈာမှာ sample ကောက်မဲ့ resistor နှလုံးနဲ့သူတို့အလဲကနေ IC ကိုသွားရဲဆိုတာသိမယ်ဒီနေထားကိုသိရမယ် emitter ဈာသည် ground ကျနေမယ်သူ့ရဲ့ input ကိုကြည့်မယ်ဒီအနှုတ် IC ရဲ့အနှုတ် input ဒီကောင်ကျတော့အဝင် supply ကို resistor နဲ့ zener နဲ့နှစ်ခုခွာထားပြီး ground ချထားတယ် resistor နဲ့ zener နဲ့စုံမှတ်ကနေ IC ရဲ့ဒီအနှုတ်ပင်နဲ့ထည့်ထားတယ်နော်ဒီ op amp ရဲ့အနှုတ်နဲ့ထည့်ထားတယ်ဒီနေထားလေးတွေကိုသိဖို့လိုပါတယ်အဲ့တော့ supply ဘိုးတွေဒီ collector ကိုဓာတ်ရိုက်ပေးတာမျိုးမသုံးထားပါဘူးဒီမှာcurrent limit resistor r1 လေးခံထားပေးပါဒီပက်လန်းတွေကိုကျွန်တော်တို့ကြည်ညက်နေအောင်ကြည်ထားရမယ်ဒီပက်လန်းတွေဟာကျွန်တော်တို့ ECU circuit မြင်တဲ့အချိန်မှာအသုံးဝင်နိုင်ပါတယ်ဒီပက်လန်းတွေရဲ့ structure တိဆောက်မှုကိုနားလည်ထားတဲ့သူတယောက်အနေနဲ့ဒီပက်လန်းထက်ပို့ပြီးတော့ကောင်းတဲ့ shape video file ပေါ့လေကျွန်တော်ပေးထားခဲ့ဘူးတဲ့ step up step down ကိုပြန်ကြည့်လို့ရပါတယ်ထူးခြားချက်က step up step down မှာ quantity diagram တွေပါပါတယ်ဒီမှာ quantity diagram တွေမပါပါဒီဟာဇီနာဒိုင်အုတ်က reference အနေနဲ့သုံးတာပဲပါတာပါကျွန်တော်ပြောချင်တဲ့ဒိုင်အုတ်ဆိုတာ free willing ဒိုင်အုတ်တွေပါတယ်မပါတာကိုပြောတာပါဒီဟာကိုရှင်းတာနည်းနည်းလေးစာရှည်သွားတဲ့အတွက်လည်းကြိုးစားပြီးတော့နည်းနည်းသိခံပြီးနားထောင်ပေးပါလို့ပဲပြောချင်ပါတယ်နောက်ပိုင်း detail ပို့ပြီးတော့ရိုးရှင်းအောင်ဗီဒီယို file တစ်ခုထပ်တင်ပေးပါဦးမယ်ကျေးဇူးတင်ပါတယ်